တုပိစယောအာရမနာပိစယောဓိပတိပိစယောအနန္တရပိစယောသမနန္တရပိစယောသာဇာတပိစယောအညာမညာပိစယောနေတ္တယပိစယောဥပါနေတ္တယပိစယောပူရိဇာတပိစယောပိဇဇာတပိစယောအာသေးဝနာပိစယောကာမပိစယောဝိပါကပိစယောအာရပိစယောဘာသွားကြရှိရအလုပ်ကိစ္စကွာအေးမနေ့ကလည်းသွားနေရပဲကွာအဘေးဘာသွားနေရလဲဝင်းသွားနေတာလေဩပြဿနာပဲကွာချီးပါတာမြန်အရေးကြီးလားကွာဒါမှငါအလုပ်ကိစ္စမျက်မျက်လုံးစားမှာအာမင်းကလည်းကိုယ်စိတ်တိုင်းရှိတယ်လုံးလို့ရတာမဟုတ်ဘူးကွာသူပြဿနာတိုင်းဖြစ်နေတော့ဆိုပြဿနာပဲကွာမင်းတို့ကောင်တွေကလည်းပြောလိုက်ရင်အိုက်တိုင်းပဲမအလုပ်လုပ်ချင်ရှိပြီဆိုလို့ရှိရင်ပြဿနာကတက်ပြီဘာကောင်တွေမင်းကိုမသိဘူးအာပြီးတော့မှာကွာဘိုင်းနိုင်တာအာခိုင်ခိုင်ပြီးတော့ play ဒီကောင်လည်းအိတ်နေရပဲเดี๋ยวเมียหลุซ้ํามากว่าตะมาง่าอเยจี้เด้ลงกฤษากว่าพี่โนก็เลยพี่พี่แล้วสรแล้วน้ามาทาเมียหลุเมียหลุอเมริลาบายลาบายเมียกองเนี่ยนี่ปดอมาอชูโหเปลี่ยนแม่กองนี่บ่รู้ดิล่ะตดๆๆกว่าตะมาอเยจี้ลุอ๋อเอ็นดากะกาหาวซาลาลงนะพากองแม阿早子，阿七里呢？对啊，老出名的呀，他妈不是，这里面个阿婆呢，别走呢，奶奶开嘛，啊，哈，他跟我干了那个阿伟，嗯，都是一部机的个，嗯，对不？啊。แม่ซอดิตอซาดิอีบลุตั้วบ่เปลี่ยนเนาะมินูอ้าจังบ่ตุ๊ดดาบ่อ้อมเย็นน่ะฮะไอ้ก๋องนี่บ่ากูอะยะมาจี้ๆดิฮะเมียกาลานะกะฮะเมียเอาลุบบ่นูล่ะเปลี่ยนให้เสร็จแล้วเอ้ยล่ะเนาะไอ้ก๋องนี่อืมมาเนี่ยสิบ่ายป่วนๆอย่างเบ้บ่วงอ่ะล่ะโหมาไอ้น่ะฮะจี้โดเว้ยดิก๋องอ๋อเอ๊ะตอกๆๆเนาะตอกมื้อกองเนี่ยแหละดีชูตะตะล้นบดอมาแล้วเปียงแม่กองนี่แหละหมูกูเปลี่ยนแม่กองแล้วหมูกูเนาะฮะแหละมันน่ะหลุดขึ้นเนี่ยล่ะนี่มาบาลงมาลุเสียไม่รู้เว้ยกูใช้แต่ไอ้เยคลีโอณีไห้ตอกอยู่เซ็งชี้ณีอ่ะแต่ปาฏิมีမျိုးอ่ะสู่ต้องอยู่เนาะยาจิมายาล่ะမျိုးง้ากองอ่ะเอ๊ะตอกๆๆเนาะตั้วด่าซ้อมมาซุโลเปียวนี่ล่ะอืมซ้อมมาซ้อมมาပုံမှန်မဲ့သွားမှာညီလေးဇလန်းကအုံကျူလားပေါ့ဟဲ့လေအုံကျူပါခင်ဗျာအုံကျူဆိုတော့မျောလေးချက်ရှိတာဇကားနာမည်နဲ့ဇလန်းချင်းနဲ့ပုံပြอ่าฉันน่ะสลายนําเลยอ่ะThank you.
လူစုအယောက်90နဲ့မင်းသားနဲ့တနက်တွေနဲ့အဲစားတော့ဆိုင်ထဲမှာပြစ်ကြခတ်ကြတာဟာကြည်စံတွေကဘလူးပြန်ဒီဇိုင်းတွေကပြုံးကြစပွဲတွေအကုန်လုံးကစုပ်ပြတ်တယ်အဲ့ဒါတွေအားလုံးကျွန်တော် slow motion နဲ့ဟာတဲ့အာလူးအိုးမွေးတွေကဒါမျိုးတွေပြပြီးတော့ opening scene ကိုခန်းခန်းနားတော့ကျွန်တော်ဆောက်ပြန်လိုက်ချင်တာအေးမင်းပြောလို့ကမတုံနိုင်ငါပြန်ရမှာဆုံးရှုံးမှာဗာကျူးမြတ်မှာရမှာဟုတ်ဆရာရဲ့ဆရာအဲ့လိုမျိုးစဉ်းစားနေလို့ချင်းကျွန်တော်ရုပ်ရှင်လောကကြီးဘလို့တိုးတက်တော့မလဲအဲ့ဒါငါကိစ္စမဟုတ်ဘူးမကိစ္စကဈေးကွက်ဝင်ပြီးပုတ်တဲ့ကောင်မျိုးပတ်စံရတဲ့ကောင်မျိုးငါလှုပ်ကျင်တာ။မင်းရလေ။ဆရာဟိုအဲ့ဒါဘလူဇလန်းအမျိုးစားလဲဆရာ။ဇလန်းကိုမရှိတာ။စားတယ်ကွာ။ပေးတတ်ပြာတဝါးဝါးနဲ့ရုပ်ရှင်မင်းသားနဲ့မင်းမီးနှစ်ယောက်ကိုပြောကြည့်ရဲပြော။ပေးတတ်ပြာတဝါးဝါးနဲ့ကြည့်စီအကြမ်းလို့ပါလှုပ်ကျင်တာ။အဲ့ဒါမျိုးလှုပ်ကျင်တာ။အဲ့လိုဇလန်းမျိုးကိုကျွန်တော်ကလည်းမရှိဘူးဆရာ။အော်ဆရာ။ဟိုကျွန်တော်စဉ်းစားတာကလေတဲရဲကားလေးတခုတော့ရှိတယ်ဆရာ။ဆရာတဲရဲကားစိတ်ဝင်စားလား။အေးတဲရဲကားဆိုတော့မစိုး။ဒါပေမဲ့အစားအစုံကြောက်နေရမယ်။တခုတော့ရှိတယ်။မင်း 3D တွေ animation တွေဒါတွေတော့မပါ။နော်။မင်းဇက်ကားကိုတဲရဲကားကိုမင်းတေချာရေးချယ်ပြီးတော့ပြီးပြီးအစင်းသေးဖြစ်ပြီးဆိုတော့မရှိတာ။မင်းကရိုက်။ Okay ဆရာ။အဲ့ဒါဆိုလို့ရှိရင်ကျွန်တော်စဉ်းစားထားတဲ့အဲ့ဒီတဲရဲကားလေးကိုကျွန်တော်တည်တည်ချာချာထပ်ပြီးတော့ပြင်ဆင်လိုက်မယ်။အားလုံးဆင်းနေဖြစ်ပြီဆိုလို့ချင်းဆရာရှင်ကျွန်တော်ပြန်လာခဲ့ပြီ။ Okay. ကျွန်တော်ခွင့်ပြုပါ။နောက်ကြရနော် sorry ပါမြန်တို့ရေဟို producer နဲ့လေအဲ့ဒါဇလန်းကိစ္စလေးပြောဖို့ဆိုပြီးချိန်ထားနေသွားလိုက်တာအတူနဲ့ပြောတာစကားမပြတ်တဲ့အခါကျတော့နည်းနည်းလေးတော့ကြာ sorry happy anniversary ပါမမီးရေကွာချစ်သူတွေဖြစ်ခဲ့ကြတာပဲ9နှစ်တောင်ရှိမမမီးတဲ့နှစ်ဆိုရှိတယ်ဟုတ်ပါရဲ့အကြောက်ကိုအရင်ချစ်တာဒါမဲ့နှစ်တိုင်းနှစ်စီပဲမဲ့ပေးမှာလားတခြားကလေရောပြောင်းပေးခြင်းသိမရှိဘူးလားမင်းတို့ရကိုအဲ့လိုမပြောပါကိုကလေဖြစ်နိုင်လို့ဆိုရင်မင်းတို့တကယ့်ကိုအပြည့်စုံဆုံးအချမ်းသာဆုံးထားချင်တာပါမင်းတို့လိုတာမှလည်းလည်းအကုန်လုံးပဲပေးချင်တာဟိုဒါမဲ့ဒီချင်းကကိုကစူးစမ်းနေရအောင်ဆိုတော့ကိုနားလည်းပေးပါနော်ဟိုကိုအခုလည်းပရိုဒူဆာနဲ့စကားပြောခဲ့အဆင်မပြေဘူးမြန်လို့အားကြောင့်မစိတ်ညစ်နေတာကိုကလည်းမြန်လို့ကချစ်လို့စတာပါငါမှစိတ်ညစ်နေတယ်နော်အော်ကိုကလည်းမြန်လို့လက်ဆောင်ပေးစရာရှိတယ်ဒီမှာမြန်လို့အားပါပဲတိကျန်ဖောက်ကြည့်你那边也是上面，哪里的？哥，伢呗，哥爱看你嘛，但一路没忙差别哦，家里有困难，伢让我们接接的。爱情，伢都来得及啊，不喏。ညာတို့ရဲ့ idea လေးကကောင်းလိုက်တာအရင်ချက်ဖို့ကောင်းအော်ဟိုပြီးတော့ဒီထဲမှာတခြင်းတွေအများကြီးထည့်ပြီးတော့နားထောင်လို့ရတယ်ညာတို့ကိုယ့်အတွက်တခြင်းတွေအများကြီးထည့်ပေးထားရနော်ဟာနားထောင်ပါဗောဒီကတခြင်းလေးတွေဖွင့်ပြီးတော့နားထောင်မယ်ပြီးညာတို့လွှဲနော်ဟာပြီးတော့ဟိုအိမ်မှာစက်တေမင်္ဂလာရှိအောင်လို့ဟိုပရိတ်တို့ပဋ္ဌာန်းတို့24ပစ္စည်းတို့လည်းညာတို့ထည့်ပေးထားတယ်မနေ့ဆိုအိမ်မှာဖွင့်ပေါ့နောက်ကိုနော်ကောင်းပါပြီဗျာကောင်းပါပြီအကုခဏတော့ producer နဲ့အဆင်မပြေဘူးဆိုအဲ့ဒါဘာဖြစ်လို့လဲ producer ကွာဇလန်းတပုတ်လိုချင်တယ်တဲ့အဲ့ဒါကြောင့်မကွာ action ဇလန်းတပုတ်ရေးပြီးတော့ producer ကိုတွားပြတာအဲ့ဇလန်းကိုရိုက်ရင်တဲ့အကုန်ကြအရန်များမှမလို့တဲ့မချိုက်ဘူးတဲ့
ตู่น่ะเตยสลันกองตะบูยีไปบ่ากูอ่ะหมูตะชู่ตีถ่าได้เตยเองอาจารย์หนูตะชู่หาลีสร้างถ่าတော့ရှိပါတယ်စင်းလဲစင်းถ่าได้แต่แม้หูဘလို့အကောင်းဆုံးဖြစ်အောင်ဘယ်မှာလေ့လာပြီးတော့ရေးရမလဲဆိုတော့ကိုကစဉ်းစားပြီးတော့နည်းနည်းစိတ်ညစ်နေတာဟာကိုကလည်းဟို YouTube ထဲမှာတရေနဲ့ပတ်သက်တဲ့အိမ်တို့တရေเจ้าတို့ဟိုရှာကြည့်လို့ရတယ်လေကိုအဲ့ထဲမှာရှာကြည့်ပါလားဟုတ်တာပဲကျွန်တော်ပြန်မှတတိရတယ် YouTube ထဲမှာဝင်ပြီးတော့လေ့လာရတာပေါ့နော်ဟာကျွန်တော်ရှမ်းတော့ရပါပဲ။တို့ချစ်သူလားဆိုတော့မတော်ရပါဘော့။အပေါ့။ဟမ်။ညနေကျရင်ကိုယ်တငယ်ချင်းတွေအားလုံးဖိတ်လိုက်လေ။ Anniversary အထိမ်းမက်နေနဲ့ညနေတို့တစ်ခုသာစားမယ်လေ။ဒီစီစီဟာအကောင်းဆုံးပဲ။ပြောစရာကြီးနော်။အဲ့ဒီကောင်တွေလည်းလေအစားအသောက်ကိစ္စဆိုရင်တော့ခဏတော့ဘာမှမဟုတ်ဒီကောင်တွေလိုက်လာပါ။ညနေသာစားမယ်နော်။